ဒီဗီဒီဘေးကပြန်ကြိုဆိုပါရဲကျွန်တော်တို့ဒီနေ့ဆွေးနွေးနေရတာကတော့ရခိုင်အချက်တဲကိုဘယ်လိုဖြေရှားကြမလဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးကြတာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့မှယေကြီးတဲ့အချက်တချို့ကိုတော့ကိုတိုက်စင်ကတင်ပြပါမယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျကျွန်တော်တို့ရှိမှာပေါ့နော်ဒီရခိုင်ရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒ
ကျောက်ပြီးတဲ့နောက်စစ်ကောင်းနေရတာမွတ်စလင်တွေကိုဒါလဲရလွတ်သားပြီးအလုံးရင်ဝင်ရောက်ခွင့်ပြုခဲ့တယ်ဆိုပြီးဒါ2013ခုနှစ်အစီအကံမှာကျွန်တော်တွေ့ရပါတယ်ဒီမှာရှိနေတဲ့ဇယားကတော့ဒါနှစ်လိုက်လူရည်တိုးတက်မှုနှုန်းဖြစ်ပါတယ်ဒီမှာဆိုဒါ1950ခုနှစ်အတုန်းကလူရည် 9000ကျော်ရှိခဲ့တယ်နောက်1960ခုနှစ်အတုန်းကလူရည် 약간ပြည်내ပြည်ပခမြာစုံစမ်းစစ်ဆေးရေးကော်မရှင်ရဲ့အစီအကံမှာကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါတော့ကြောက်ပြပြည်ပခပါဒါကတော့ဒီ2019အောက်တိုဘာလမှာဖြစ်ခဲ့တဲ့ဒီပြဿနာကဒါလူမျိုးစုချင်းရံပြစ်တဲ့ပြဿနာမဟုတ်တော့ဘဲနိုင်ငံရေးကြီးမှန်ချက်တစ်ခုအတွက်ဒါနယ်မြေသိမ်းတိုက်ပွဲဖြစ်တယ်ဆိုပို့ချုပ်ထွေးတယ်ဆိုပြီးဒါလူဝင်မှုကြီးကြပ်ဝင်ကြီးအောင်ဥခင်ရတာအင်တာဗျူးတစ
ဒီကြားကြားကတော့ဒါကော်ဖီအာနယ်ဥဆောင်နဲ့ဒါရခိုင်ပြည်နယ်အကြံပေးကော်မရှင်ဖွဲ့ပြီးတလားကြာမှာကျွန်တော်တို့အခုလိုတိုက်ခိုက်ခံရတာဖြစ်ပါတယ်ဒါတော့ကော်ဖီအာနယ်ဥဆောင်နဲ့စီကံစားနယ်ပြီးတော့ထုတ်ပြန်တာဒါကော်ဖီအာနယ်စီကံစားဖြစ်ပါတယ်ဒီမှာဆိုရင်ဒါရခိုင်ပြည်နယ်ရေရှည်ငင်းချမ်းတင်ကျင်ဖို့အတွက်အကြံပြုချက်87ချက်ပါတဲ့စီကံစားကိုဒါကျွန်တော်တို့အစိုးရကိုဒါပြီးခ
ဒီကော်ဖီအာနာအစည်းအဝေးထွက်ပြီးကျွန်တော်20-40နာရီအတွင်းမှာပဲအခမ်းပြင်းနဲ့မြောက်ပိုင်းမှာရှိတဲ့ရဲကင်းစခန်း30နဲ့နေပြည်တော်တိုင်းဌာနချုပ်တပြိုင်တည်းကျွန်တော်တိုက်ခိုက်ခံရတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်ဗျာဒါတော့ပါဗျာအဲ့လိုကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ခွတ်တိုက်ရှင်ဥပမာဆိုအရင်ဆိုရလက်ထက်တော့ရေးကြီးတာဝန်ထမ်းဆောင်ခဲ့ပါလူမှုကြီးက
Runja Tayana Piatana Lazon, and by Patalim and Lutamare. There are general Ruagu Kanguan and Nangana Piatana Kanguan no more. Todo, di duri di Runja, so Tayana Tamupete, Tayana Yavang with Pete. So I'm talking about the Pangonia Tule, Leda Nyojina Jeluham, you. Don't so lame, so you know, you can you also have a lacamo can. Leda Nyos of Jinja Gabule. Well, de Yakan Binema, the Muslim in Edgekania, then towards the PM, Muslim when you thought that time, eh? เจ้านี่มาส่วนอุรุษาตึงเป็นอ่ะมั้ยบรมสารมะตึงเนี่ยมะตึงใบงวยสิเลยอัศวินบ่อายปาบาเลยเปลี่ยนลีลาลายยาบาโอเคเนาะไอ้ตรงอ่ะตรงเนาะยะไข่มุสลิมรู้ตรงมาสรุปอ่ะดีกาละมานักงานอุริยะดีลูริยะนักงานทาผิดขึ้นสิเลยอถอถาปิสุยผิดขึ้นสิเจนเราดีเป็นเลยบรมฤยะไข่นี่ชั้นนี่ญีตุไม่สู้นักงานทาช่องเนาะอถอถาหลูเลยเว้ยไอ้ตรงน่ะดีลูอถอถาเนี่ยไอ้ลูกหามิ้วต้วยเนาะเราอ่ะปฏิญาณ ဖြစ်ပြီးရှင်းလို့ရတယ်သို့တော်ဒါဒီလူမျိုးတစ်မျိုးဖြစ်တယ်ဆိုရင်တော့တမိုင်းဆိုင်ကိစ္စဖြစ်သွားတယ်ခေါ့အငင်းခုနေအများကြီးလို့လူလားလာလိုက်မယ်အခုပြောနေတာကနိုင်ငံသားဖြစ်တာပြဿနာမဟုတ်ဘူးနိုင်ငံကြီးတောင်းဆိုချက်တွေမြင့်မားလာပြီးတော့မှတိုင်းဒါလူမျိုးတစ်မျိုးအနေနဲ့ပုံဖော်တဲ့ဟာကပြဿနာဥပမာဆိုပြောတယ်ဥပမာမဆိုပြောရစကားလဲတပတ်တစ်ချက်မှန်တယ်ပေါ့အထောတရှိတဲ့လူကို
ဒီနိုင်ငံသားပြည်သနာလားဆိုရင်တိုက်ပတ်တလိမ့်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်တို့ကတော့တောင်းတာတောင်းတယ်ပြောတာပြောတယ်ကျွန်တော်တို့ဘာမှမဆိုင်တော့ဘူးခိုင်းပြည်ဒီဘင်္ဂလားနဲ့ဆက်နွယ်နေတဲ့နေရာတဘာဝအပိုင်းအချလာအတဆီမရှိဘူးသမိုင်းအဆက်ဆက်ကဒီပဲလူဟိုပဲနေတယ်ဟိုပဲလူဒီပဲနေတယ်ဒီပဲနေတဲ့လူဒီနိုင်ငံသားလွတ်လပ်ရရတဲ့အချိန်မှာဖိတ်တော်တဲ့အားလုံးဖိတ်တော်တ
ကျွန်တော်တို့ကအသင်မှာပြုတယ်အခုလက်အသင်မှာပြုပါပြီးတော့ပြသနာရှင်းတော့ပြီးအသင်မှာမပြုဘဲနဲ့ခိုးဝင်ဘင်္ဂလီတော့မရွှေပြောင်းလာတဲ့လူစီစီရမယ်အထောတာမျိုးဆက်သုံးဆက်ပြနိုင်ရမယ်စင်းရဲလူအထောတာဘယ်ရင်စာရွက်စာတမ်းတင်းသိမှုအဲ့လိုမှမကောင်းတာအစိုးရစီမှာရှိတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာတမိုင်းသူတွေတွေရှိပါတယ်အဲ့တော့ဟုတ်လားအခုကျွန်မပြောရဲပွိုင်အိန္ဒိယမှာမကြခင်က
set dua ni, no? Mipa bawa ni ya, yang ni.
Arau, India nengah dah bebo lulu deh nyu, nyembe lai lu. Tertolong le, wanita busu ngu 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 nenarai ha, dapun he macam tu ya. Homat lau nengah ni dong mat, terlu nyine de, tu ubre ne, jiran ubre ne, jono nengah malay be, nengah dah macam fitah dia lulu ku, terlu nyine rau. Ujo mega, bahamnya tuhan ni deh rau, jono tu ku mekong le tu ku mebe jadi. Ku jono tu ne, adikap jatun apa ni raga, tiennya jaraga, okay, ruin jasur le segelau nak ku ema. ตั้งชาติมันจะได้ชีเรื่อยๆอยู่ซะจะตะคุชีไหนเลยนับไปแล้วบาดายจับปอนอ่ะชาวบ้านคุณเพี้ยนเลยคุณกบายมีตัวอันนี้เทรนด์อ่ะอิสลามบาดาวินิมุสลิมในโซโลชีเองถ้าเต็มเนี่ยมันจีเลยเนี่ยเจตนาตะคุชีเออแล้วจันโอ้กแมนนี่จะใครมาเนี่ยนี่ได้ไหมกแมนนี่เนี่ยขนาดเบื่อคุณจะไม่รู้เบื่อเรื่องอะไรแต่ว่าไปสู้อาเบื่อเรื่องประมาณเบื่อจะเรื่องเป็นกันลีดจะเรื่องมาพากว่าเลยกแมนนี่เนี่ยนิลุยาเบื่อมาเรื่องอะไรเป็นกันลีดเนี่ย
ဒီ2019ခုနှစ်နောက်ပိုင်းအခုကာလမှာအထူးသဖြင့်ဒီရခိုင်နဲ့ကမန်နဲ့ဂျာမာရခိုင်နဲ့ဒီကမန်မုတ်တဲ့အချောင်းမွတ်စလင်နဲ့ဂျာမာပေါ့နော်ဆိုတော့ဒီပုံမှန်လဲလူနည်းစုဖြစ်ချင်းလူမျိုးစုဖြစ်ချင်းတော့လဲဆိုင်ပါတယ်ဆိုတော့ကျွန်တော်တို့မြင်တာဘာသာရေးလူမျိုးရေးဆိုတဲ့အမြင်ပေါ့ကျွန်တော်ကတော့အဲ့လိုမမြင်ဘူးဗျဘာကြောင့်လဲဆိုတော့ကမန်မုတ်တဲ့အချောင်းမွတ်စလင်တွေကလည်း
ဝန်ရှိတယ်သို့သော်ကျွန်တော်တို့ရခိုင်ဒေသရဲ့အခြေအနေကနှစ်ပေါင်းများများစွာလူတွေရဲ့စာပေဘဟုသူတခုမှမရှိဘူးစာဝတ်နေတော့မနေ့ရုံးကန်နေရဟိုလောင်ပိတ်ထားတဲ့ဒေသကြီးတခုလိုဖြစ်တယ်ဆိုတဲ့အခါမှာအဓိကကကိုယ်ခွင့်ရလို့ချင်းသူများကိုလည်းမထိခိုက်ဘူးစိုးရိမ်မှုသောကပူပင်မှုအဲ့ဒါတွေမပေးဘူးလို့ကျွန်တော်တဲ့တယ်ပဲမေးအောင်အခုကမန်တွေကဘာဆိုရင်လဲကျွန်တော်မှဆုံးယူပါမရှိဘူးအစိုးရစီကဘယ်နဲ့ဘာလုပ်ပေးမလဲဒါပဲတောင်းဆိုကျွန်တော်တမျိုးသားလုံးရဲ့ဘဝတွေအခုပြက်စီသွားတာလေကျွန်တော်ပညာရေးကြားမရေးလူမှုရေးစီးပွားရေးဒီကနေ့ဒီဘာမှမရှိဘူးတော်တော်ဘယ်နိုင်ငံမှကျွန်တော်အာမကူစစောကဥကြမင်းတို့အတိုင်းဝိုင်းရ ेंजर အတိုင်းဝိုင်းဘင်္ဂလီတိုင်းဝိုင်းကြတော့ဆရာတို့ဘယ်လိုထည့်သွင်းစဉ်းစားကြလဲသူတို့နိုင်ငံသားပေးဖို့လိုတယ်ဗျပြီးရနိုင်ငံသားဆိုရယ်ဒီစာရွက်မဟုတ်ဘူးဗျသူ့ရဲ့ဥပဒေမှာပြဋ္ဌာန်းထားတဲ့ right ကိုပဲပေးရစာရဟုတ်ကဲ့ဘယ်လိုပြောမလဲကျွန်တော်ဒီအခိုင်ပင်နေကဘင်္ဂလီပေါ့လေနော်ဘင်္ဂလီလူဖွဲ့စည်းမှာနိုင်ငံသားဖြစ်ခွင့်ရှိတဲ့ဥပဒေရပါနော်1982ခုနိုင်ငံသားဥပဒေရဖြစ်ခွင့်ရှိတဲ့ဘင်္ဂလီလေးရှိပါပါဥပဒေရရပင်ခွင့်မရှိတဲ့လူတွေကတော့နော်မရှိတဲ့လူတွေကတော့သူတို့ရဲ့ရပင်ခွင့်ရတဲ့အထိပေါ့နော်စောင့်ဆိုင်တင်တယ်အဲ့တော့ကျွန်တော်တို့တွေကခဏစောင့်ဒီ procedure အတိုင်းတော့ခဏ procedure တိုင်းရှိရမှာဒီလုပ်ငန်းစဉ်အတိုင်းစောင့်ဟုတ်ကဲ့ဟုတ်ကဲ့ဥကြမင်းလက်ရှိဒီစစ်ဥပဒေရပါနော်1982ခုနှစ်မှာနိုင်ငံသားဥပဒေအသစ်ရေးဆွဲတယ်90မှာရွေးကောက်ပွဲဖြစ်တယ်2030မှာရွေးကောက်ပွဲဖြစ်တယ်ဒီရွေးကောက်ပွဲဒီမှာအခုနပြောတဲ့ဘင်္ဂလီကော်ရရိုဟင်ဂျာတွေကအားလုံးကမဲထဲခွင့်ရှိခဲ့တယ်အရွေးခံပိုင်ခွင့်တွေရခဲ့တယ်လူတော်အမတ်တွေပေါ်လာခဲ့တယ်ဘာဖြစ်လို့လဲသူတို့နိုင်ငံသားဖြစ်နေဥပဒေအရနိုင်ငံသားဖြစ်နေလို့ပဲအဲ့ဒါပထမချက်ဒုတိယချက်ကတိုင်းရင်းသားဆိုတာကိုမကြိုက်လို့ကိုနောက်မတူလို့တိုင်းရင်းသားမဖြစ်စေရဘူးဆိုတဲ့အမြင်မျိုးတော့နည်းနည်းပြင်ဆင်ရမယ်ထင်တယ်အဲ့လိုမပင်စင်နိုင်ရင်ဒီပြဿနာရကန်အကျက်တီးဖြေရှင်းသွားဖို့အကြောင်းမရှိဘူးပြီးအောင်ဆိုခုနကျွန်တော်ပြောတဲ့အထက်မှာပါပြီးသားပဲဒီပြဿနာကိုပြောရင်အထောက်ထားခံလို့ကျွန်တော်တို့ကခွင့်ပြုလို့ရတယ်ဒါကတော့အမေရိကန်နိုင်ငံသားဖြစ်ဗမာနိုင်ငံသားဖြစ်အထောက်ထားတော့လိုအပ်တော့အထောက်ထားမရှိဘဲနဲ့နိုင်ငံသားဖြစ်ခွင့်တိုင်းရင်းသားဖြစ်ခွင့်တော့တောင်းလို့မရပါဘူးနောက်တစ်ခုကကျွန်တော်တို့ကရှိနေတဲ့အခြေအနေကိုလည်းအသိမှတ်ပြုဖို့လိုတယ်ဗျအာစာဖွဲမရှိပါဘူးလို့ညင်းတာလည်းပဲသဘောမကျဘူးဘာဖြစ်လို့လဲဆိုအာစာဖွဲ့ရှိတယ်အာစာဖွဲ့ရာဇဝမှုကျူးလွန်နေဆိုတာကိုကုသသမဂ္ဂအစီအစဉ်ထဲမှာပါပါတယ်နောက်တစ်ခုရှိတယ်အဲ့ဒါတော့တမန်ဆိုင်ရဲ့ပြဿနာဒီရခိုင်နဲ့ဘင်္ဂလီကျား2012မှာပြပခဖြစ်တယ်ဆိုအားလုံးကပြောနေကြတာပေါ့ဒါမှမဟုတ်အဲ့ဒါအနည်း90အချိန်မှာဒုတိယအချိန်ဖြစ်တာဖြစ်တယ်တကယ်တမ်းပြင်းပြင်းထန်ထန်ဖြစ်ခဲ့တာ1952ခုနှစ်ကဖြစ်ခဲ့တာဖြစ်တယ်ကျွန်တော်တို့နောက်ရှင်းစရာတွေအများကြီးအာရှရှိတာမရှိတာလက်ခံလားလက်မခံလားအများကြီးပါတယ်ရိုဟင်ဂျာရှိတယ်လားမရှိတယ်လားအများကြီးပါတယ်အဲ့တော့ပြည့်တဲ့တွေကပဲမေးလိုက်ပါလားကဘာပေါ်မှာ HR ရဲ့ equality တောင်းဆိုနေတဲ့အချိန်မှာနိုင်ငံရေးပြဿနာကို foundation လို့ခေါ်သွားတာကိုမဖြစ်နိုင်ဘူးလားလိုက်သွားတဲ့သူတွေကတော့ရခိုင်ပြည်နယ်မှာတိရှာလွက်လွက်တဲ့နေရာတစ်ခုကိုလိုရှင်လို့ဖန်တီးပြီးတော့လိုက်သွားတာကိုမဖြစ်နိုင်ဘူးလားကျေးဇူးတင်ပါတယ်ရှင်ပါရပါနောက်တစ်ယောက်နောက်နှစ်ယောက်ရှိပါတယ်နော်
မောင်တော့မှာကျွန်တော်ဒီမကြသေးခင်မှာဖတ်လိုက်တဲ့တင်းစာတွေတွေ့ရတယ်အဲ့ဒါပါလဲဆိုပိုင်ရှင်မဲ့လေရတွေကိုတင်းခံရတဲ့ကိစ္စလေရကပိုင်ရှင်မဲ့ရှိနိုင်မလားအဲ့တော့သူတို့ပြန်လာဖို့တော့ဘာကိုကြောက်နေလဲဆိုကျွန်မအမြင်ကတော့ဒါတော့မှသူတို့တွေကတင်းလိုက်ရင်ငါတို့ရဲ့ဘဝတွေအရှိကိုဘယ်လိုဆက်သွားမလဲဆိုပြီးတော့အဲ့လိုခံစားချက်နဲ့သူတို့မလာရဲတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်
autonomous name to cook panic in a sort of user sheet. You know, Asari barricana pet halo. Ujo menu, Ruinja, Taiwai ma, Jacob Ginema, Dija, Ginelit cook to round in a Jujer Shidla, Nanganja, Tasha, Nangay Jujer Shidla, Rao, Pibiba. A good night, your name me a cakes are at a jawabi. I live then join your lack of my name me a tongue so that General Noba Nangay Gonson, the Adam of your. I love him. General Digo. Tunjana dandu kau ye pay meh sura amakan cah pay lo, ala Rohingya supaya dia tanya tak siapa piuke lo, ala nemie matang kehu, ya kain piene doi mah lolong chong chong lolo lala tunjana lo dandu nenai, cenderoga Cina de oksuba, ati amim luebo adika yeji barai. Okay, jadi temar eh, jom. Elok sesuatu apa jodoh le, lembi rekisa lembi pancing le, meh le lupa le, sesuatu siapa jodoh barai, jekain jine le mah. Kena berbengali ruin jari ye, pancing musuh ada kerum mesti buruk juga. Sama biar dah lalu, cuma lu nale. Cuma mabiar ni. Biar guna. Ruin jari lu mabiar ni. No, bengali dia pancing musuh mesti buat langsor. Tule teh liau sih jabo. No, teh liau sih jabo. Bengali dia cuma nengah ngosa biu guanaraga. Cuma cuma mangno budi dangu lelaku guanar. Dan dia biar aje ngah guanaraga. Kau guanu biar biar malam. Pasal tayau guanar. Engkau tu letakkan tayau guan kunci. Pasal ini nyamar di Jakarta ini, nyamar nyamar di India. India sebenarnya khusyin eh. Di sini kan tu dua macam no le kaya mac, tu malay pesan sih, wakun sih mac. Ada tu main le, tu main mi, sahaja pun dua nuat desa ini kong sih mac. Tato Bengali pesan mu go, Rohingya pesan mu ada lo yang raga. Anjir buah mac, hamil Rohingya jenis buku yang kena ni bau. Rohingya sih macam mana yang kena le, no? Ada Bengali pesan mu ada kong sih mac, no? Nak bayi dia mahu yang mana kan? Lain ayah bini nak bayi mahu mana lu? Si Pakistan ni, anak Pakistan si pilih apa mah? Si bayi si dah, ya tapi lah dia tu. Si elok jenod dia. Di luar negara kau mah, jenod biar. Okay. Ada bayi saya muncar. Nengah jangan ada yang garap, mian bayi saya masih bu. Jauh sih mah, yang mian masih buah lalu dia luar negara. Nengah jangan, nengah semua lah, nengah jangan dia ada mah. Mian bayi saya masih bu. Tapi kan ada mah, kau nombi ni aku dia tu mah, yang nung, tambah dia yang nung lah bayi tu bayi saya masih. Ada aku, nengah nama mahuk dia dia luka. Tu bayi milo, baru lo biar ni malam ya. Okay. Alah sini mah, ni boleh pipi dah cuma lepas macam ni. Siapa lo tu boleh ale? Di mana pipi dah ni ya mah? Di pasai mule ya sa. Lelu sunyo kami sura di mah. Pian milo mah bawa ya di sura. Terus kain om. Sura dah kalau cini lepas tu, yakin bayar, yakin bela. Muslim ni bayar, Muslim bela. Bo, bapa suah dia bapa ni nanti lo le. ครับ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 
ဟုတ်တယ်အချက်အလက်တွေကိုတော်တော်လက်လက်အချိန်နဲ့တပြေးနေရတဲ့ကြောင့်တင်ပြဖို့လုပ်တယ်เนาะဒီဌာနေပုဂ္ဂိုလ်တွေအနေနဲ့ကလည်းပဲတစ်ဖက်ကဝင်လာတဲ့လူတွေတဲမှာအကြံဖက်သမားတွေပါမယ်เนาะသူတို့ကလူစိုးတွေဖြစ်နေတယ်အဲ့တော့သူတို့ရဲ့အန်ဒီရရှိတယ်ဆိုကြောက်ပြီးတော့ဟိုတယောက်နှစ်ယောက်ဝင်လာအောင်တောင်းမှာအာကန့်ွက်နေတဲ့ပုံစံမျိုးဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကရှင်နေမှ
ကတကယ်ပဲဒီဘက်မှာနေခဲ့ဘူးတဲ့ဆိုတဲ့အထောက်အထားတွေကိုဒီကြကျွန်တော်တို့ရှာဖွေစူးစမ်းပြီးတော့လက်ခံရုံမြမှာသူတို့ရာဇဝဲမှုကျူးလွန်ခဲ့သလားအပြစ်တစ်ခုကိုကျူးလွန်ခဲ့သလားအကြမ်းဖက်မှုမှာပါဝင်လား
ဒါတွေကိုစုံစမ်းစစ်ဆေးပြီးကမှမြန်မာပြည်ကလက်ခံနိုင်တဲ့လူများစရင်ဆိုပြီးတော့တစ်ဖက်နိုင်ငံကိုပို့မယ်တစ်ဖက်နိုင်ငံကအဲ့ဒီလူတွေကိုပြန်ပို့မယ်ဆိုလို့ရှိရင်ဒီလူတွေဟာအန္တရာယ်မရှိတဲ့ပုံစံတွေဆိုတာကိုဟိုဒေသခံပုံစံများစိတ်ချလက်ချယုံကြည်သွားနိုင်နေမယ်ဟုတ်ကဲ့အခုကမောင်တော်ဒေသမှာဒီဘင်္ဂလီလက်ခံရေးနဲ့ပတ်သက်ပြီးတော့ဒီအစိုးရလုံနေရတဲ့ရှိရပေါ့နော် ဒါပေမဲ့အစိုးရလုံနေရတဲ့အချိန်မှာဒီရခိုင်ပြည်သူတွေကိုပွင့်လင်းမိတာဆိုချပြထားတာဘာမှမရှိဘူးပေါ့နော်။ဘာတွေလုံနေမယ်လဲမသိဘူး။အဲ့တော့အစိုးရအနေနဲ့ကတော့ကျွန်တော်တို့ဒီရခိုင်ပြည်သူလူထုကိုပွင့်ပွင့်လင်းလင်းချပြသင့်တယ်။ပြီးတော့လက်ခံတဲ့နေရာမှာစီစစ်လက်ခံတဲ့နေရာမှာအေးနိုင်ငံသားဖြစ်မှုရှေ့စနစ်ဥပဒေနဲ့အညီလက်ခံပြီးတော့ဒီသူတို့တွေကိုဒီမှာနိုင်ငံသားအေးနိုင်ငံသားဖြစ
ဒီကြာတော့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 ဒီကြာတ